အားလုံးပဲမင်္ဂလာပါဘိုးဘော YouTube Channel ကနေပြီးကြိုဆိုပါရစေ။ကျွန်တော်ဒီနေ့ဖတ်ကြားပေးသွားမှာကတော့ဆရာတော်ဆွေရေးသားတဲ့ကျွန်တော်ဘွားဇာတ်ကြောင်းသုံးအပိုင်း51ကိုဖတ်ကြားတင်ဆက်ပေးသွားမှာဖြစ်ပါရစေ။ကျေးဇူးပြု၍နားဆင်အားပေးကြပါအောင်ခင်ဗျာ။ဒီနေ့ပွဲဥရဲ့ရှက်ဖီရှက်ဖီကိုတစားမုံးလာတဲ့အတွင်းပထမအဦးဆုံးခွင့်လှစ်ချလိုက်။မြောက်သားဖြစ်မင်းကတိုက်ပြီးနားထောင်သောကျေးဇူးသည်နောက်နေ့အစတွင်မခွန်နိုင်မဲမောဟိုက်ပြော့ခွေနေတယ်။ဤသို့မဟုတ်အမွေးတောင်ဆုံဆုံလင်းလင်းနဲ့အားတဲ့ခွန်သည်ဖြစ်ကမင်းင့ထက်ပင်လှလာပါပါခုတ်သည်တဖက်ချက်ကိုခနာလေးနဲ့အပြက်ခုတ်ပြလိုက်ထို့ကြောင့်ဒီနေ့သူတခင်များဖြစ်ကြသောကုကန်ညွန့်ကောင်းချစ်မောင်မြင့်ခိုင်တို့ညီကိုတွေကချွေတို့ကောက်ရတကယ်သူဝမ်းသာအားရဖြစ်နေကြသောရှက်ပီးကိုကြာကြာနာနာမွေးမြူကြတော့၏ချက်ကိုအရေးတကြီးကြီးနဲ့နေကြတော့၏ဆဲဆဲမင်းင့ချက်သည်ဒီနေ့အစာမှခြေပေါ်ခဲလိုက်မြောင်းသောအဖြစ်တမွေးတို့ကျက်တို့သည်ခွက်လက်နှခါသကနှခါသုံးခါချလိုက်မှအမောခံနိုင်၍ခြေပေါ်လာ၏ခြေပေါ်သည်ဆိုသည်မှာမင်းကတိုက်ပွဲများတော့ကခွက်သည့်ခြေမျိုးပြန်ခွက်နိုင်ခြင်းဆို၏ရှက်ပြီးမှမူဒီနေ့တွင်ဆလျက်ဆာခြင်းမင်းကခြေမျိုးခွက်နိုင်သောကြောင့်ဒုတိယချိန်မှာအလကားကြီးခွက်လက်မဟုတ်တော့ပေငွေကြီးနှင့်ဆန်းကစားပြလိုက်၏ရှက်ပြီးသည်ဒီနေ့ဈေးဝပွဲဥရနိုင်လေကုကန်ညွန့်တို့ညီကိုတွေတပြုံမျိုးရောက်ပါပြည့်သူမောင်မြင့်ခိုင်ကကဲဒီကျက်ဟာကျွန်တော်ကြောင့်အကူရုံငွေရလိုက်တာဟင်အဲဒီကကျွန်တော်မှငွေ20ရှိနေတာပေါ့သူကကိုကန်ညောင်းကပြောစီစီနေဒါပြန်လဲအခုမင်းငွေ20ပြန်ယူလေကွာအောင်မင်းဒါတော့ဘယ်ရမလဲကိုရကဲအခုတန်မိုးတရားကျက်ထားပြီး50ပြင်ရင်ပြီလीဆိုတော့ကိုကန်ညောင်းကအောင်မလေးလေးကွာအခုနိုင်တာကမှငွေကလေး40လောက်ကိုကွာရော့ဝက်သား50သားဝယ်ချက်ကူငွေ20ထုတ်ပေးလိုက်သူတို့အိမ်မှာမောင်မြင့်ခိုင်ကအချက်ပြုတ်ဝါသနာပါ၍အင်းချက်ကောင်းသူလည်းဖြစ်ရင်းတို့ညီကိုသမီးယောက်ဖွားတွေအကြည့်ဆိုင်ကြဖို့14 15ရက်မြကြာသည်၌ရှက်ပြီးသည်နောက်တစ်ပွဲနိုင်မြန်လေထိုအချိန်ကရှက်ပြီးတော့သူတို့ညီကိုတွေသားမဟုတ်အနည်းပါဝင်ခြင်းရှိအခြားကျက်သမားကြီးတွေကလည်းစိတ်ဝင်စားလာကြလေကျွန်တော်အပါဝင်ပေါ့မနေ့ကဒီကျက်ရှက်ပြီးလေးလက်ထဲမှာ၅ပွဲတိုက်ခဲ့သည်ဆိုတော့လေ၄ပွဲကိုမမြင်ဘူးနောက်ဆုံးပြစ်စမပွဲမှာကျွန်တော်တို့ဝိုင်းမှာဖြစ်၍ကျွန်တော်မြင်ခဲ့ရ၏ဤဘွဲမှာသူနိုင်သည်ဆိုတော့လေခံပြီးမှနိုင်ရသည်ဖြစ်၍ဒီကျက်မျိုးကိုကျွန်တော်မကြိုက်သူစင်ကဤကျက်နိုင်သည်မှာလဲကျက်ဆွဲလို့သူဥဆန်လင်းဤဇွဲလုံးလာလဲပါ၏ရှုံးနေပြီးသားကျက်ကိုနိုင်အောင်ဆွဲနိုင်သည်မှာကျက်ဆွဲတို့ရဲ့ဂုံအင်္ကာတရက်ပင်ဤဘွဲပြီးသောအခါကျက်မှာမရှုမလဒဏ်ရာရနေသည်ဖြစ်၍ကလားလေးရှက်ပြီးသည်ဥဆန်လင်းအားဦးလေးပဲကြည့်ရှုကူတာပေးပါဟုဥဆန်လင်းတို့အိမ်မှာထားပစ်ခဲ့၏ထို့နောက်သူကျက်တန်ရာပြောက်တော့လဲသူ့ကျက်သူပြန်မြင်ကျင်တော့ပါဘူးသူတခြားရဲ့ပြောင်းတော့မှမို့ငွေ90ကျပ်သားပေးပါဟုပြောသည်နိုင်ဦးဆန်လင်းကယူသည်မယူသည်ကျွန်တော်နဲ့တိုင်ပင်သည်ထို့ကားကျွန်တော်ကဒီကျက်ဒီနေ့လည်းသုံးနိုင်တော့မှမဟုတ်ဘူးရှင်းနေသည့်သက်ဆိုးရှိမယ်လည်းမပြောနိုင်ဘူးနှုတ်ပြီးဒီကျက်ခုတ်ပုံခံပုံမျိုးကလည်းကျွန်တော်မကြိုက်ဘူးဗျဟုပြောလိုက်ခြင်းဖြင့်ဤကျက်သည်ဖော်ပြခဲ့သည့်အတိုင်းငွေ40ကျပ်နဲ့ကိုကန်ညွန့်နဲ့မောင်မြင့်ခိုင်တို့တမီးယောက်ဖားလက်ထဲရောက်သွားခြင်းဖြစ်ဟောဒီနေ့ရှက်ဖီးပွဲဥထွက်လာတော့ကဥဆန်လေးလိုချင်လာပြန်ဆရာရှက်ဖီးကိုတရားလောင်းနဲ့ရရင်ယူလိုက်ရရင်မကောင်းဘူးလားသူနေ့ကျွန်တော်ဒီချက်ကိုဆက်တူွယ်လေးရှိကြ ਈ ကျွန်တော်ကငွေပေးသူကမွေးပေါဥဆန်လေးရှက်ဖီးဒီနေ့ခွတာမြင်ရပြီလားကမရွတ်ကန်နာဝိုင်းမှာနောက်တစ်ပွဲခွတာမြင်လိုက်ရတယ်ဘယ်နဲ့လဲမနေ့ကအတိုင်းပဲချက်ခွတ်ချက်ခံချက်မိုက်ပဲဒါပေမဲ့ဒီနေ့တိတ်ပြီးခြေကောင်းလာတယ်မဲချေမဲချေပြီးခြေရှိတယ်ကျက်သုံးနိုင်နေစရာတရားလောင်းနဲ့ရရင်မစိုးဘူးတရားနဲ့ရောင်းမယ်ပြောလို့လားမြင့်ခိုင်ကပြောတာပဲမြင့်ခိုင်သဘောတကူတည်းနဲ့မပြီးဘူးသူနဲ့ကိုကန်ညွန့်နှစ်ဦးဆက်ဝယ်ထားတာတဲ့ဘယ်သူနဲ့ဆက်ဆက်ဒီအိမ်မှာကကျက်နဲ့ပတ်သက်လာရင်ကောင်းချစ်သဘောတကူပဲကောင်းချစ်ဟာကျက်ကောင်ကိုသူစိတ်ကြိုက်တွေ့ရင်ဘယ်တော့ပြေးပြေးမရောမူအဲသူမကြိုက်တော့ဘူးဆိုရင်တော့လက်ကမ်းပြေးပြေးတဲ့အခုချက်ပြီးကိုဖိုးအောင်ချစ်တော်တော်သဘောတွေ့နေတယ်ကိုကန်ညုံကလည်းသူ့ညီစိတ်ကိုမလွန်ဆန်နိုင်ဘူး။သူတို့ညီကိုတွေအကြောင်းကိုကျွန်တော်ကောင်းကောင်းသိတယ်။ငွေထက်ကျက်ကိုမဲ့တဲ့လူတွေပြ။နှုတ်ပြီးဒီကျက်သူတို့လက်ထဲရှိနေတာလေ။ကျွန်တော်ကျက်လိုပါပဲ။တခြားရောင်းပြမှာစိုးရတယ်။မစိုးနဲ့ကျွန်တော်တာဝန်တောင်းထား။ဘာမစိုးသူတို့ကျွန်တော်နဲ့တိုင်ပင်လေးရှိတယ်။သူတို့ကရောင်းမယ်ဆိုရင်ကျွန်တော်ယူထားလိုက်မယ်။ရဲမကိုဆန်လင်းကျေနပ်သွား၏။သို့သောဤလူစုကြီးမှာရှက်ပြီးလှူရှားမှုကမရက်သေး။ကျက်ရကောင်နဲ့အိမ်အောင်တစု။သူနည်းကကိုကန်ညွန့်နဲ့ကျွန်တော်လှုပ်တော့ဝိုင်းမှာနှစ်ပွဲတိုက်ပြီကျက်တိုင်းမြေနေရာကိုမောင်မြင့်ခိုင်ကတင်ဆက်ပြီးငြိမ့်ညိပြီ
ရေပြန်ပြီးချက်တိုက်နေစမှာလဲရင်းများလာလိမ့်မလားဟုနဘေးဝန်းကျင်အေးချီကိုကြည့်ပြီးထို့ကြောင့်ပထမပွဲပြီးသောအခါစုစုပေါင်းအကောင့်ငွေ132ချက်ရသည်၌ဂုကန်ညွန့်နှင့်ကျွန်တော်ကတဝက်66ချက်စီရရကျွန်တော်ကမောင်မြင့်ခိုင်ကို16ချက်ပေးလိုက်ဒုတိယပွဲကရှက်ပြီးပွဲရှက်ပြီးကိုကျွန်တော်တို့ရက်ွက်ကျက်သမားအုပ်စုကတော်တော်ယုံကြည်စိတ်ချရသောအခြေအနေဖြစ်သဖြင့်ငွေတော်တော်များများအလောင်းကြ၏လင်းရင်လက်ဖြာ1000ကျော်2000လောက်ပေါက်သွား၏အကောင့်ငွေ400ကျပ်ရ၏ဤပွဲမှာရှက်ပြီးကတော်တော်ကြီးလှလှပပခွန်လာ၏ရှက်ပြီးကိုလူကြိုက်များသွားလိမ့်ပြီးပွဲပြီးသောအခါရှက်ပြီးကိုရောင်းလင်200ကျပ်ပေးမည်ဟုသောအတန်ထွက်လာ၏ဤတန်သည်မျော်လင့်သောအကြောင်းရက်တစ်ခုကိုဖန်နည်းလေအသူဟုမူထိုရင်းညက်နေကျဝိုင်းပြီးသောအခါကျွန်တော်ရက်ကွက်ကကျက်သမားတွေပျော်ရွှင်နေကြ၏ရှက်ပြီးကျေးဇူးကြောင့်10-20မှသည်100-200ထိရလိုက်သူတွေတော်တော်စုဖြိုးကုန်ကြ၏သူညတမင်းစားတော့ပြီးတော့ကကျက်ဆွဲဥဆန်လေးအိမ်မှာစုပြီးညနေကကျက်ဝိုင်းကြောင်းရှပိပဲလိုခုပုံခုလန်းတွေကိုဝမ်းသာအားရဆမျိုးပြန်ကြ၏ဥဆန်လေးအိမ်ကျွန်တော်ရောက်သွားသောအချိန်မှာတော်တော်မောင်းနေပြီမောင်မြင့်ခိုင်တော်တော်မူးနေသည်ကိုတွေ့ရ၏အားလေးရှာလေးတန်နေတကယ်ဆိုဒီချက်ကျွန်တော်ကတဝက်ပိုင်တာသူတို့လဲနိုင်နေအကောင့်လဲရတယ်ဒါတော့ကျွန်တော်ကိုတရားမှမပေးဘူးအငယ်တော်တော်ဆွေက16ချက်ပေးလို့ကျွန်တော်ကသူ့စကားဖြတ်ပြီးအေးအဲ့ဒါနဲ့မင်းအခုတောက်ရပြီရောမဟုတ်လားမပြီးသေးဘူးအန်ကင်ဒီကျကျွန်တော်တို့လက်ထဲမထားဘူးရောင်းပြင်မယ်ရရငွေတယောက်တဝက်ယူမယ်ဒုစင်ဥဇလင်းကသူစနေပေးလာသောငွေ200ကျပ်ကိုယူပြီးမောင်မြခိုင်လက်ထဲထည့်လိုက်ငွေရလင်းရကျမောင်မြခိုင်ထွက်သွားသောအခါကျွန်တော်ကနားမလဲပဲဥဇလင်းကဒီငွေကိုဘာဖြစ်လို့ပေးလိုက်တာလဲဥဇလင်းကကျက်နေရပေးတဲ့သူရှိတယ်ရောင်းပြပြီဆိုတာနဲ့ဒီကျတခြားသူလက်ထဲရမတော့အောင်ကျွန်တော်ကဝယ်လိုက်တာအာဥကညုံနဲ့ကိုအောင်ချစ်ကသူတို့ကျက်ဘယ်လောက်ပြေးပြေးမရောဘူးဗျာမြင်းခိုင်အပြောကတော့ဒီကျက်ကညုံနဲ့သူနှစ်ဦးဆက်ပိုင်းတာမို့ကျက်ဖိုး200ကျက်က100ကျက်ပေးခဲ့ပြီးပြီဒီကျက်ယူခဲ့မယ်ဆိုတာပဲဟာသူစိတ်ထင်တိုင်းဖြစ်ပါမလားဒီကောင်မူးမူးနဲ့မဖြစ်တင်တာတွေဖြစ်ကုန်တော့မှာပြီကျွန်တော်လိုက်သွားအောင်မယ်ဆိုပြီးဦးစံလင်းအိမ်မကျွန်တော်ထွက်ခဲ့ဤသို့တော့ကျွန်တော်နောက်ကျလိမ့်ပြီကုကညုံတို့အိမ်ရှိရောက်တော့ကကျွန်တော်ကြားရသည်မှာကုကညုံအတန်ကမင်းလို့စားဘာမှရှိတာမဟုတ်ဘင်းနဲ့မင်းတို့တိန်တော်လို့ငါတို့ကတင်ကျွေးထားတာဒီငွေကြီးကိစ္စမင်းဒီလောက်တောင်ဖြစ်နေရင်မင်းပြောတဲ့အတိုင်းချက်ဖို့နေရာထားပြီးမင်းတဝက်ဆိုင်တဲ့အတွက်ဟောဒီမှာငွေတရားယူသွားဒီကျဲနဲ့မင်းဘာမှမဆိုင်တော့ဘူးမင်းလည်းငါအိမ်မှာမနေတော့နဲ့မင်းမျက်နှာလည်းငါမကြည့်ချင်တော့ဘူးမင်းသားများကလိုက်မယ်ဆိုရင်ခေါ်သွားအောင်မလေးလေးမလိုက်သေးဘူးဒင်းအိမ်ကသွားစီချင်နေတာကြာလာပါပြီမအုပ်ရဲ့အတန်ဒီလိုဆိုရင်လည်းငါလည်းသွားတော့ပေါ့မောင်မြင့်ခိုင်အောက်ကြမခံကျင်သောအသက်ခတ်ထန်ထန်ကြပြီးလူကလည်းတော်တော်မူးနေလျက်အိမ်ထဲမှခေါင်းငှက်ဆိုင်နဲ့ထွက်လာကမောင်ထဲမှပျောက်ွယ်သွား၏အပြက်ပြက်နဲ့နှာခေါင်းသွေးထွက်ခဲ့လေရင်းသည်1896ခုနှစ်ကဖြစ်ပျက်လေရာ1880ခုနှစ်လောက်မှာအင်းစိန်စေယုံတွင်မောင်မြင့်ခိုင်အရက်ထန်ကြောင့်အသေးကျွမ်း၍တည်ဆုံးသည့်သည်တို့အိမ်တော်စုသည်ပြန်လည်အစီမကတ်တော့ပြီမောင်မြင့်ခိုင်တခြားဘဲမှနေသည်မသိရပန်ရကပေါ်လာလျက်သူသားကလေးများအမုံဖို့ပေးခြင်းမုံဝေကြွေးခြင်းကိုပြုတည်ကိုတွေ့ရ၏သူတို့လေးများနှင့်ကလေးများအားတနာမိလျက်မောင်မြင့်ခိုင်ကိုပြန်လာရန်၎င်းကုကန်ညွန့်ကိုပြန်လည်လက်ခံလာရန်၎င်းကျွန်တော်ကနှစ်ဖက်နားချပါတော့လေသူကမပြောခြင်းငါကမလျှော့ခြင်းနဲ့လေခဲတဲလဲနေကြ၏အီဇလန်သည်တာမန်အဖြစ်ကြည့်တော်လဲချက်ကလေးရှက်ပြီးကြောင်းဟုထင်ရှားရှိတော်လဲစင်စစ်မှုမနုဿလူသားတို့၏လောဘဒေါသနှင့်မာမနာတရားတို့ကြောင့်တို့သည်ရှင်ငွေကွဲကြသည်မှတေခွဲကွဲကြသည်ထိဘဝနေထိတန်သွားကြ၏ကိုကံညွတ်သည်1984ခုနှစ်မှကွယ်လွန်သွားပါ၏ကျွန်တော်လည်းကိုကံညွတ်မရှိသည့်နောက်ချက်တိုက်ခြင်းကိုလောဘရဲစဲပြစ်လိုက်ပါတော့၏နောက်ထပ်တစ်ပုဒ်အနေနဲ့ဒီလကျွန်တော်ဘာဆောင်းပါရေးရမည်နည်းစဉ်းစားလိုက်တော့ယခင်ကကျွန်တော်ရေးခဲ့သောကျွန်တော်ဘဝဆက်ကြောင်းများနှင့်ပတ်သက်၍ကျွန်တော်ထံရောက်နေသောစိတ်ဝင်စားပွင့်ရာစာနှဆောင်ကိုသတိရလာပါ၏ပထမစာဆရာဦးတော်ရာဆွေရှင်ကျမဦးတော်ရာစီကိုမိတ်ဆက်စာရေးမည်ဟုကြံစီသည်မှာကျမကျောင်းသူဘဝတော်ရာဆွေဟာတာဝိတုနှင့်နာမည်ရစာ1984ခုနှစ်48ခုနှစ်ကလေးကဖြစ်ပါ၏သို့သောအကြောင်းကြောင့်ကျောင်းမရေးပြခဲ့ပါဒါပေမဲ့တော်ရာဆွေရဲ့စာတွေကိုဖတ်တော့ဟာတာဝိတုတွေကနေပြီးဘဝတေဖို့စာပေရောက်သည့်အထိဆရာရေးသမျှမဂ္ဂဇင်းတွေမှာအမြဲအစင်မပြတ်ဖတ်ခဲ့ယခုဒီစာကျမရေးရသည်ကတော့1989ခုနှစ်ဇွန်လတုန်းရှုမမဂ္ဂဇင်းမှာဆရာဤကျွန်တော်ဘဝဇာတ်ကြောင်း1969
ကျွန်တော်လည်းကိုကံညွတ်မရှိသည့်နောက်ပိုင်းချက်တိုက်ချင်းလုံးဝရက်စဲပြစ်လိုက်သည်ဟုတွေ့ရှိရသောကြောင့်အော်ဆရာတကယ်ပဲချက်မတိုက်တော့ဘူးလားဝမ်းသာလိုက်တာရှင်ကဲကြည်စမ်းဆရာချက်တိုက်တော့ကဆရာကိုရီချက်တီချက်ပွဲတွေအကြောင်းကျွန်မစိတ်ဝင်စားစွာဖတ်ရမကကျွန်မဆရာကိုတိုက်ချက်ပါနှကောင်ပေးဘူးတဲ့ဆရာမမမိရလားမမီရမှာပေါ့အဲ့တုန်းကဆရာနဲ့ကျမတယ်လီဖုန်းနဲ့စကားပြောဘူးတယ်နှုတ်ပြီးတယောက်မျက်နှာတယောက်လည်းမြင်ခဲ့ဘူးတယ်လीဆရာသတိရပြီလားဆရာကိုကျမတခုမေးခြင်းနဲ့အခုနောက်ပိုင်းဆရာဟာဘဝတိဘောဝိထုတွေနဲ့ဘဝကိုရီတွေပဲရေးတော့တယ်ဟာတာဝိထုတွေမရေးတော့ဘူးအဲ့ဒါဘာဖြစ်လို့လဲကျမတော်တော်စီကိုစပြီးကြိုက်ခဲ့တာဒီမောင်လက်သက်ကျွန်တော်ပဲကြီးဆရာကျွန်တော်ရုပ်ရှင်မင်းသားကျွန်တော်ပြဆက်မင်းသားကျွန်တော်တို့ဓာပြတိုက်စင်ကစတဲ့အာတာဝိထုတွေပေါ့တည်ရရတာတည်ရရတာမျက်ရည်ထွက်အောင်ကိုရေခဲ့ရပါတယ်အဲ့တုန်းကကျမဟာအသက်45နှစ်အခုဆိုရင်ကျမအသက်ဘယ်လောက်ရှိပြီလဲဆရာခံမှန်းနိုင်ပါပြီတခါလဲဆရာနဲ့ကျမတွေ့ဘူးတယ်လေဆရာပြန်စင်စားစမ်းမျိုးသမီးတယောက်နဲ့ချက်ဖနှကောင်အဲစစ်စစ်တည်ရွရွပေါ့ကျွန်တော်စဉ်းစားမိပါပြီ1985 86ခုနှစ်လောက်ကခံမှန်းရပါ ਈ တခုသောနေ့လေခင်၌ဗိုလ်ကြီးကြည်မောင်းအိမ်မှဗိုလ်ကြီးကြည်အိမ်မှကျွန်တော်ကိုဖုန်းဆက်ခေါ်သည်ဆို၍သွားသည်ကျွန်တော်ဖုန်းကိုကောက်ကန်လိုက်ကဟယ်လိုကျွန်တော်တော်တော်ဆွေပါဟုတ်ကဲ့ကျမဆိုပြီးသူခိတစကားမဆက်နိုင်ဖြစ်နေပြီမကျမကိုတော့ဆရာတိမမဟုတ်ဘူးလေဆရာကိုသာကျမကတိနေတဲ့ဆရာစာဖတ်ပရိသတ်တယောက်ပါဟုတ်ကဲ့ဝမ်းသာရပါတယ်အခုဘာကိစ္စရှိပါလဲကျွန်တော်ဘာများကူညီပေးနိုင်ပါမလဲအော်ဆရာကအကူအညီပေးဖို့မဟုတ်ပါဘူးကျမကဆရာကိုကူညီနိုင်မလားလို့သူတန်းသေးတွက်လာ၏မြို့သမီးကြီးတဲကအတန်မျိုးမဟုတ်ခန့်ငယ်ငယ်ခက်ရွယ်ရွယ်အတန်မျိုးကြီးသူကျွန်တော်ကိုဗာများအကူအညီပေးမှာပါလေဟုတ်ကဲ့ပြောပါဦးဒီမှာဆရာဇာရီဖဲရတာဆရာဟာတကယ်ပဲချက်တိုက်နေတာပေါ့နော်မှန်ပါတယ်ခင်ဗျာသူစင်ကကျွန်တော်ဒီတကယ်ပဲချက်တိုက်ပြီးချက်တိုက်တဲ့အကြောင်းတွေရေးနေတာကိုဟုတ်ပြီဒီတော့ကျွန်မတို့အိမ်မှာတိုက်ချက်ကောင်းနှစ်ကောင်းရှိနေတယ်ဆရာဟုတ်လားဟုတ်တယ်ဆရာအားကြီးခွတာပဲအိမ်မနေတဲ့ကိုမရှိဘူးအရက်ထဲရှော့ခွနေတာပဲခွတိုင်းလဲသူတို့ကကြည်နိုင်တာပဲအင်းဒီပြောပုံထောက်ကလေးကကျွန်တော်စဉ်းစားမိပြီသူတို့အိမ်ဒီကျက်သမားအိမ်မဟုတ်သူတို့အိမ်သားထဲမှာကျက်သမားရှိဖြစ်အဘဲကျက်သမားဒီမိမိချက်ကိုအရက်ထဲလဲ၍အချားချက်တွေနဲ့ခွစီအန်သည်ကျက်သမားတို့မြည်သည်ချက်ကောင်းကျိုးမကွာထိုင်သို့တော့ကျက်သမားအိမ်မဟုတ်တော့လဲချက်ကောင်းမရှိဟုမဆိုနိုင်ပေသည်ကဟုတ်လားအဲ့ဒီကျက်တွေဘေးကားရတယ်ကျမတို့အိမ်ကကျမကြီးကပေါက်တာသူတို့ဘေးကတကျက်တကယ့်ကျက်ကောင်းကြီးပေါ့ကျမတို့အိမ်နောက်ဘေးတန်းပါလေကျက်သမားတွေရှိတယ်ကျွန်တော်နားလဲပါပြီဟုတ်ပြီဒီတော့ခင်ဗျားတို့အိမ်ကကျမကောတိုက်ကျက်မျိုးလားအဲ့ဒါတော့ကျမမသိဘူးဒါပေမဲ့နောက်ဘေးတန်းကကျက်သမားတွေကလေသူတို့ကျက်ရဲ့သားတွေမို့ကျမတို့ကျက်တွေလည်းကျက်ကောင်းတွေပဲတဲ့ကောင်းမှန်းသူတို့ဘယ်နဲ့လို့သိတယ်ခွတာကိုမြင်ရလို့လားမြင်ရမှာပေါ့ကျမတို့ကြက်တွေကသူတို့ကြက်တွေနဲ့တွားတွားခွနေတာဒီတော့သူတို့ကပြောတယ်ကျမတို့ကြက်ဖတွေကိုသူတို့ကိုရောင်းပါတဲ့တကောင်ဘလောက်ပေးမလဲတဲ့မသိဘူးလေကျမတို့ကအိမ်မအလောက်မွေးထားတာမရောင်းဘူးလို့ပြောထားတာကိုအိနီယာနိုင်ကျွန်တော်စဉ်းစားရည်ကျက်သမားတို့ဒီဤကြက်များကောင်းမှန်းသည့်၍တိုက်ဖို့ပင်ဝယ်လေတော့သို့မဟုတ်သူတို့တိုက်ကြက်ဖများနဲ့လာလာခွ၍အသားပေါ်နဲ့ဝဲပြီးဟင်းဟိုတဲ့ထက်ပြဖို့လားရင်းပြဒနာကဒီကျက်များကျွန်တော်လက်ထက်ရောက်မှတီးပြတော့မြည်ထို့ကြောင့်ချက်တွေဖေးရွေးရှိပြီလေချက်ဖကြီးတွေဖြစ်နေပြီပေါ့အဲ့တက်ရှိပြီလားရှိတာပေါ့ဆရာရဲ့ဘယ်လောက်ရှိသလဲသူခက်တာစဉ်းစားပြီးမှလက်စစ်ဝက်လောက်တော့ဆရာရဲ့ဒီလိုဆိုကြဲကသူ့ကျက်များဆဲလာသားထက်မငယ်တော့ပြီချက်ကောင်းရင်တိုက်နိုင်တဲ့အရွယ်ဖြစ်ပြီမို့ဒီတော့ဒီချက်တွေကိုကျွန်တော်ကဘာလို့ပေးစေချင်တယ်လဲကျမကဆရာကိုမြတ်တာလက်ဆောင်ပေးခြင်းပါတယ်ကျွန်တော်ကလိုက်လေလေအတန်ဖြင့်ဟာတိတ်ဝမ်းသာတာပေါ့ဗျကျွန်တော်ဘဲတော့လာရွာမှာလဲဆရာမလာနဲ့မဖြစ်ဘူးအဲအဲအဲလေကျမတို့အိမ်ကအလာရခဲ့တဲ့ကျမလာဖို့မယ်ဆရာအိမ်မှာဘဲချင်းရှိလဲလာမယ့်အချိန်ပြောပါကျွန်တော်အိမ်ရှိကစောင့်နေမှာပေါ့အဲဟုတ်ပြီဆိုပြီးသူခိတာစဉ်းစားပြီနော်နေ့ပြန်မနေ့လေကျမဈေးဝယ်ထွက်ရင်ချမအိတာတာလောက်ရောက်အောင်လာခဲ့မယ်ဆရာလည်းဈေးဝယ်မသွားနဲ့အောင်ပေါ့ကျမကိုစောင့်နေအောင်နော်ကောင်းပါပြီဒါနဲ့ကျွန်တော်ရဲ့အိမ်ကိုသိရလားမသိဘဲနေပါမလားကျမကဆင်းရဲစာရီအမြဲဖတ်တာ
ဆရာအင်္ဂလိပ်စာနဲ့ဖုံးစံရင်အင်္ဂလိပ်ဘလောက်ဆိုတာဆရာထည့်ရေးလေးရှိတယ်မဟုတ်လား။အာဒါဆိုโอเคခဲဟုတ်ပြီ။ကျမမနေ့ပြန်မနေ့ဆက်ဆက်လာခဲ့မယ်နော်ဆိုပြီးဖုံးချသွား၏။ရင်းနိုင်ကျွန်တော်စဉ်းစားရ၏။သူ့လိပ်စာလည်းမပြီးနာမည်လည်းမပြော။နေ့ပြန်လာဖို့မည်ဆိုတော့ရန်ကုန်ဧရိယာကတော့ဖြစ်မည်။အမျိုးသမီးတယောက်ကကျမကြီးနှကောင်ယူလာမည်ဆိုတော့သူဘေးပုံဘေးနီးလာမည်နိ။သူ့သက်ရွယ်သည်ဘဲလောက်နိ။အပြိုပေါက်ကလေးတော့မဖြစ်နိုင်ကျွန်တော်ယခုနောက်ပိုင်းရေးသောစာများသည်မိခေါပေါက်ကလေးများအကြိုက်မဟုတ်ပေဟဲစဉ်းစားနေအချိန်ကုန်ပါနဲ့နေ့ပြန်မနေ့တွေ့ရတော့မှာပေါ့ဟုတ်ပါနောက်တနေ့မနေ့6နာရီကျော်တွင်ကျွန်တော်အင်ရှိနိုင် family ကားပြားလေးတစ်စီးထိုးရဤအမျိုးသမီးတယောက်တည်းသူကိုယ်တိုင်မောင်းလာဤသူမျက်နှာသည်ကြားနာစွာအလားပြင်ထားတော့ကားပေါ်မှထိုင်နေသောခဏတစ်ဖြုတ်မြင်ရတော့သူ့သက်ကိုခံမရခဲ့ဤ30နဲ့40ကြားပဲခုပြောနိုင်တော့ဤရုပ်တော့ရုပ်ချော့ကျွန်တော်သူ့အနီးကပ်တော့ကျွန်တော်ကိုစိတ်စစ်ကြည့်ဩဆရာ7နှစ်တော့ဖြူစားပြုနေပြီကောခုရုံးကရေကပြောပြီးသူကနောက်ပဲတကားဖွင့်ပြီအထဲမှာခြေနှချောင်းကျိုးချီထားတော့ကျက်ဖာတော့ကောကျွန်တော်ကနှကောင်မှုပွေယူလိုက်သူကကားတော်ကိုပြန်ပေးလိုက်ပြီးကျွန်တော်ကကျေးဇူးတင်စကားများမပြောရမီသူကတကားပိတ်တဲ့နဲ့တဆက်တဲ့color for you ဆိုကကားမောင်းထွက်သွားတော့ဤကိုရရင်မွေးနဲ့သည်တင်းပြန့်၍ကြံခဲ့ဤထိုမှတာပြီးကျွန်တော်ဘာမှသတိမရတော့ပဲကျသမားပီပီကျက်များကိုအိမ်ထဲယူလာခဲ့ပြီးနှကောင်လုံးကိုကျိုးဖြီကကျသမားမျက်စိနဲ့ကျက်အင်္ဂယုတ်တွေကိုကြည့်အင်းတိုက်ကျက်မျိုးစင်မဟုတ်အဆက်တွေပဲအတောင်ပုံတရံနဲ့အမွေးရောင်မြင်ကလေးကတည်တယ်ပေါ့ဒါအားနဲ့ကျွန်တော်နောက်ဖေးအိမ်ကကုကန်ညွန့်ခေါ်ပြပြီးကုကန်ညွန့်ကမြင်လေမြင်ချင်းဟာအိုးတွေပဲခုပြောဤမှန်ပါဤဒါကြောင့်မဲ့သူတို့အိမ်သားကချက်သမားတွေကသူချက်တွေကိုကောင်းသည်ဟုအလိမ္မာနဲ့သုံးပြောကဝယ်သည်မှာတိုက်ဖို့မဟုတ်သူတို့အိမ်ကချက်များအားလာလာပြီးအနောက်ချက်ပေးနေသောအန်ဒီကိုရှင်းလင်းဖို့တည်ရင်သည်ကျွန်တော်တို့ချက်သမားတို့၏လိုရိုးလိုစင်ဖြစ်ရသည်ကကျွန်တော်သည်သူချက်များအားဤနည်းမှတပါအခြားမရှိတော့ဤသူသည်ပြန်မှုအံကလည်းသူ၏နာမည်နဲ့နေရက်မှပြောမသွားတော့ကျွန်တော်မတတ်နိုင်တော့ဤကဲအမိတဟလုံးကဲသောစနေကျော်ကအမိရဲ့မြေတားလက်ဆောင်ချက်နှကောင်အကြောင်းပါခင်ဗျာယခုအမိစားထဲမှာဆရာကိုကျမတခုမေးခြင်းနဲ့ခုနောက်ပိုင်းမှာဆရာအဘောတယုတ်ဖို့ဝိတုတွေနဲ့ဘဝကိုရီတွေပဲရေးတော်တယ်ဟာသားဝိတုတွေမေးတော်ဘူးတဲ့အဲ့ဒါဘာဖြစ်လို့လဲတဲ့အဲ့ဒါဘယ်လိုဖြေရမလဲစဉ်းစားလိုက်တော့ကျွန်တော်က1948ခုနှစ်ဩဂုတ်လထုတ်ရှုမွမဂ္ဂဇင်းမှာ Randy Devlin ဆိုတဲ့ဟာသားဝိတုကစာပြီး6နှစ်တိုင်တိုင်ဟာသားဝိတုတွေကြီးရေးခဲ့ရ1953ခုနှစ်မှာဘဝတုဘဝိတုတွေပါပူရဲရေးသားခဲ့တယ်။အဲဒီကနောက်ပိုင်းမှာတော့တဖြည်းဖြည်းဟာသားဝိတုဘတ်နေပြီးဘဝတုဘဝဘက်များသွားတာပဲ။အခုဆိုရင်ကျွန်တော်ဟာဟာသားဝိတုတွေမရေးသလောက်ဖြစ်နေပြီ။ဘာကြောင့်လဲလို့ကိုကိုကိုစဉ်းစားလိုက်တော့ဟာသားဝိတုတွေကကျွန်တော်တို့ရဲ့လူငယ်စိတ်ဘဝတုဘဝစာပေတွေကကျွန်တော်တို့ရဲ့လူကြီးစိတ်လိုပဲဖြစ်ပြစီတော့ကျွန်တော်ဟာအခုလူငယ်မဟုတ်တော့ဘူး။1989ခုနှစ်မေလ26ကစပြီး68နှစ်ပြည့်ပြီအခု69တည်းရောက်နေပါပြီခင်ဗျာဒုတိယစာဆရာဆွေခင်ဗျာကျွန်တော်ဟာဆရာရဲ့စာပတ်ပရိသတ်ဦးပါပဲ1989ခုနှစ်မက်စလာတို့ရှင်မွားမဂ္ဂဇင်းမှာကျွန်တော်ဆရာဤကျွန်တော်ဝါဇက်ကြောင့်166မှာဆရာကြီးရွှေဦးရောင်းနဲ့ဒေါ်ကြီးစုတို့အကြောင်းကိုဖတ်မိရမှာဤစာကိုဆရာထံရေးချင်စိတ်ပေါ်လာပါသည်ဒါကြောင့်လဲဆိုတော့အဲ့ဒီတဲမှာဆရာကြီးထရာကဆရာကြီးရွှေရောင်းနဲ့ဆရာဟာမင်းအား၃ယောက်စီရခဲ့တယ်။ဆရာကြီးဆရာလေးဖြစ်ကြတယ်ဆိုတော့အိမ်တော်ကြီးနဲ့ပတ်သက်ပြီးအများကြီးဘုဟုသုတရှိမယ်ဖြစ်ပါတယ်။ဒါကြောင့်ဆရာဆွေစီမှာကျွန်တော်အတွက်အကြံဉာဏ်တောင်းပါစီ။ကျွန်တော်ဟာလူပြိုကြီးအသက်45နဲ့ဘွဲ့ရရုံးဝင်တဲ့တူဖြစ်ပါတယ်။မိဘနှစ်ပါးမရှိဆွေမျိုးသားချင်းနဲ့လည်းအနေဝေးတူတူမြကြီးနားမြို့မှာဒီကိုကြီးတကာရထမင်းလာကပေးစားနေသူဖြစ်ပါ၏။စကြောင်းနဲ့သားကမဲလေးမျိုးကနေရန်ကုန်မြို့သို့ထွက်ပြေးပြီးကိုရုကိုချင်းရုံးကန်ကြိုးစားခဲ့သူဖြစ်ပါတယ်။မိမိဘဝမပြည့်စည်အောင်ဆက်လက်မတော့အယက်မတော့နောက်မသားမှုကင်းရှင်ပြီးမိမလိုက်စားဖို့မဆိုတာနဲ့ညီသားမှမေမေရရမထားခဲ့ဘူးပါ။ဝါသနာဆိုလို့စားဖက်ခြင်းပဲရှိပါ යි ။ဒါအားနဲ့အခုအသက်40ကျော်လာတဲ့အချိန်မှာတော့ကျွန်တော်ဤမိတ်ဆွေတင်ကားများကလူပြိုကြီးဒီလိုကြီးပဲတယောက်ထက်မနေနဲ့။နောက်အသက်ကြီးလာရင်ခဲ့မယ်မြူးစုမဲ့သူရှောင်းမပေါ်လို့ပြောကြတယ်ဒီတော့ကျွန်တော်မငါအိမ်တော်ပြောရင်ကောင်းမလားဆိုတော့မိကုံပေါ်လာပါ යි ဒီနေရာမှာဆရာဦးတော်ရွှေအနေနဲ့ငါလူကြီးယူသားယူကွာဒါမှမဟုတ်ရင်တ
တလောင်ကြီးမှာတန်ဟောစဉ်ပြီးမမွေးချင်ပါနဲ့ကွာပြောမလားတခုခုအကျယ်ပြုစီလိုပါတယ်အကယ်၍ယူရရင်အသက်20 30သို့မဟုတ်ကျွန်တော်နဲ့ရွယ်သူ40ကျော်ဘီဟာရွေးလို့ယူရမလဲခင်ဗျနိုဘီပညာရက်လားပညာမဲ့လားမြို့သူခေဆန်ဆန်လားတောသူရိုးရိုးလားဆရာဆွေရှုမွားမောင်ရေးခဲ့တယ်လို့တမင်းချက်ကောင်းသည့်မိမကိုယူရမလားဆိုတာကျွန်တော်ကိုအကြံဉာဏ်ပေးစီလိုပါသည်ကျွန်တော်လေးစားရေးပြီးသားစားအိတ်နဲ့တစိကောင်းထည့်လိုက်ပါ၏အကြောင်းပြန်လေးမြည်ခုညော်လဲမာကြီးကဲကိုလူရင်ခမည်းမင်းကုန်းတွေကိုကျွန်တော်စဉ်းစားလိုက်တော့ကိုလူတယောက်ထဲဖို့သားမဟုတ်ပဲအခြားလူတွေအတွက်ပါကျွန်တော်ပြောချင်တာတွေရှိနေပါတော့ကြောင်းဒီရှုမမဂ္ဂဇင်းကပဲကျွန်တော်ရေးသားလိုက်ရပါတယ်မိတ်ဆွေစားထဲမှာဆရာဦးတော်တော်ဆွေနေနဲ့ငါလူရင်ယူသားဦးကွာဒါမှမဟုတ်ရင်ဒီလောက်ကြီးတန်ဒီလောက်ကြီးမှတန်းစင်ပြီးမမွေးချင်တယ်လို့ပြောမယ်လားတခုခုတော့အကြံပြုစီလိုပါတယ်ရေးထားတော့ကျွန်တော်ကတော့မယူပါတော့နဲ့ဗျာဆိုရင်ကျွန်တော်ဟာမတရားဘူး။အားကြောင့်လဲဆိုတော့မိမိကိုယ်တိုင်ကမယား30မြောက်ယူနေပြီပါ။ခုမှပထမတယောက်ယူမဲ့လူကိုပြပြန်တားစီမဲ့ဆိုရင်ကျွန်တော်ဟာဘယ်မှာတမာတမက်ရှိတဲ့လူဟုတ်တော့မလဲဗျာ။သို့တော့ငါလူရဲ့ယူသားယူကွာဆိုအောင်လဲကျွန်တော်မတိုက်တွန်းဘူး။ကိုလူယူတော်မှယူပါ။ခမားစာထဲမှာကကျွန်တော်ရဲ့မိတ်ဆွေတင်ကများကလူမျိုးကြီးဒီလိုကြီးတကူကြီးမနေနဲ့နောက်အသက်ကြီးလာရင်ခက်မယ်။ပြေသူယူရမဲ့သူရှောင်းလို့ပြောပါပြောကြပါသည်တဲ့ဒီတော့အခုလူစိတ်ထဲမှာမစိုးရင်ကလည်းရှိကစွန်ကင်းကလည်းညိငိုချင်းရဲ့လက်တုံနဲ့ရဲချင်းမိဂလိထိုးဖြစ်ပြီးမိမယူချင်းစိတ်ပေါ်လာတယ်မို့လားယူချင်းစိတ်ရှိရင်ယူပါကုန်လို့ရအခုမှအသက်45နှစ်ဆိုတာတိတ်ကြီးတယ်မစိုးနိုင်သေးပါဘူးအင်္ဂလိပ်လူကဘဝသည်အသက်40မှစသည်တဲ့ကုန်လို့ဝါစာရာ9နှစ်ပဲရှိသေးတယ်ပေါ့နောက်ကြီးလာရင်ခဲ့မယ်ပြုစုယူရမဲ့သူရှောင်းမှာပေါ့လို့မိစေတင်ကားတွေကပြောတာလည်းမှန်ပါတယ်အသက်ကြီးလာလို့တယောက်နဲ့တယောက်ချေးကလို့တေးကလို့ပြည့်စုံစရာရှိတော့လင်းနေမရမှတင့်တော့တာဗျလုံးနဲ့တူရှက်စရာအာနာစရာမရှိဘူးအကယ်၍ယူရရင်အသက်20သို့မဟုတ်30ကျွန်တော်နဲ့ရွယ်တူ40ကျော်ဘယ်ရွေးရမလဲလို့ခင်ဗျာမေးတယ်မိမနဲ့ယောက်ျားဟာတက်တူရွယ်သူမျိုးတင်မှုဗျဘာကြောင့်လဲဆိုတော့ကြားနေမှဟာမကအရွယ်ကြမြင်တယ်သူတို့ကပြိတရေလွယ်ရကလေးမွေးရတဲ့တောင်းနေထိုင်ရတာကိုဗျကဲခမရအသက်45မှာ40ကျော်မိမတယောက်ယူလိုက်ဆိုရင်မိမတို့မြည်သည်ရေဘူအားဖြင့်အသက်50ကျော်မှသွေးဆုံးပြီဆိုတော့ခမရမိမယူတဲ့အကျိုးအားနည်းတဲ့ဟာပြည့်စုံတော့မယ်မဟုတ်ပေဘူးနိုဘီယောက်ျားနဲ့မိမဟာအသက်ချင်းသိပ်ကွာတာလည်းမကောင်းဘူးဥပမာခမရအသက်45နှစ်မှာအသက်20ကောင်းမလေးယူမယ်ဆိုရင်နောက်15နှစ်ကြာတော့ခါခမရကအသက်60ဘူရာကြီးခမားမိမာက35နှစ်ရင်သွေးသားစုပြုတ်တော့ဒီတော့ဘာတွေဖြစ်တတ်တယ်လဲစဉ်းစားစရာတွေအများကြီးရှိတာပေါ့မင်းနဲ့မိမနဲ့ယောက်ျားဟာအလုံးစုံ15နှစ်လောက်ပဲကွာတာကောင်းနေဒီထက်ပိုမကွာနေဒီတော့အခုလူကြီးအခုခမားသက်45နှစ်ဆိုတော့30ကျော်မိမရွယ်လောက်ပဲမှန်းပြီတော့ဗျာတို့ပြီးခမားမိကုန်းကပညာတတ်လားပညာမဲ့လားမြို့သူခေဆန်းဆန်းလားတောသူရိုးရိုးလားတဲ့ဒါကတော့ကိုလူကြီးကြိုက်တာယူရတာယူတောသူမျိုးသူပညာရက်ပညာမဲ့အကြောင်းမဟုတ်ဘူးစဉ်စက်ကအရေးကြီးတာကအင်ရှင်မကောင်းတယောက်ဖြစ်ဖို့ပဲအင်ရှင်မကောင်းတယောက်ဖြစ်ဖို့ဆိုတာကလည်းတောသူမရဲ့မျိုးသူမရဲ့ပညာတတ်မရဲ့ပညာမဲ့ပါရဲ့မဟုတ်ပြန်ဘူးအင်ရှင်မကောင်းဟာအင်ရှင်မကောင်းပါပဲအင်ရှင်မကောင်းတင်တဲ့အကြောင်းရဲ့လို့လည်းမရှိဘူးစဉ်စက်မိမတယောက်ဟာအင်ရှင်မကောင်းဖြစ်မဖြစ်ဆိုတာကလည်းသူလင်းရပြီးအိမ်အောင်ကြမှသိရတာကိုဗျတို့တော့သူ့ဆွေမျိုးအတိုင်းဝန်စူဆန်းပြီးမန်းဆောက်လို့တော့ရတာပေါ့ဗျာဆိုပါတော့ဗျာအခုနေခမားကြီးရွေးထားတဲ့မိမတယောက်တွေ့ပြီးဆိုပါတော့တို့အိမ်အောင်စုကိုချင့်ကပ်ပါတို့သားချင်းတွေကအင်ရှင်မတွေကိုလိလာကြည့်ပါတို့မွေးချင်းညီကိုမောင်နှမတွေတုံးနဲ့တူတင်းတင်းမြတ်မြတ်ချစ်ချစ်ခင်ခင်ရှိပါသလားအကြီးကအငယ်ကိုတက်ညာမှုအငယ်ကအကြီးကိုယုံကြည်လေးစားမှုရှိပါသလားရှိတယ်ဆိုရင်ဖြင့်ရင်းချင်းတိမ်မွေးတဲ့အိမ်အောင်စုပဲဒီအိမ်အောင်စုအားစိတ်ချမ်းသာကိုချမ်းသာရှိတဲ့ဒီလိုမှမဟုတ်ပဲကိုမွေးချင်းချင်းချင်းလည်းမတည်ဆွေမျိုးသားချင်းလည်းကိုရမအတင်းပြောတဲ့လူစားတွေဖြစ်နေရင်အဲ့ဒီမျိုးမကောင်းဘူး၎င်းအိမ်အောင်စုမျိုးကိုရှောင်ပါလို့ပြီးခမားမင်းကုန်းနဲ့မှတမင်းချက်ကောင်းတဲ့မိမကိုရွေးရမှာလားတဲ့အမလီလေးဒါကအရေးကြီးဆုံးဗျဒါကအရေးကြီးဆုံးအင်ရှင်မကောင်းဆိုတာတမင်းချက်ကောင်းခြင်းကနံပါတ်1နေရာမှာနေမယားတို့မြည်ဒီမှာတနေ့နှစ်ခါတော့မျက်နှချင်းဆိုင်စားကြတာပဲဗျအဲ့ဒီမှာဟိုတစ်ချက်ပါတယ်ရောက်မြင်တဲ့တယောက်ကိုမြင်ရင်ထမင်းမိန်စေးတွေမတင်းတိမ်သေးတယ်ဟာထမင်းမိန်ရဲ့ဘာတင်းတိမ်မလဲဗျာ
သမီးတွေသမီးတွေကမိန်နေရင်ဘာတွေကမတင်းတယ်လဲဗျခင်ဗျားကပဲခင်ဗျားဘာသာခင်ဗျားစဉ်းစားကြည့်တော့ကဲအခုခင်ဗျားကိုပြောခဲ့တာတွေကအင်ရှင်မာတကောင်းတယောက်ဖြစ်အောင်ရအောင်ရွေးဖို့ပဲကဲရပြီဆိုပါတော့ဗျအဲ့တော့ခင်ဗျားတို့လင်မယားနှစ်ယောက်စလုံးတွေအကျိုးရှိတာကိုကျွန်တော်ပြောချင်သေးတယ်ဘာကြောင့်လဲဆိုတော့သမီးသောဘဝမှာအကျဉ်လင်များဖြစ်သူရောက်သွားကြတော့ဇနီးမောင်နှံတို့သည်အိမ်အောင်ကြပြီဆိုသောအခါ၌နှစ်ယောက်တည်းဆိုတော့မောင်ရင်အင်ရတ်တောင်ထိတ်နေခြင်းနှင့်အခုသွားရေရှားတဲ့တဲကန္တရဆာဟာရမရှောင်နေနေမင်းရေပြင်ကမြောက်ဝင်ရုံစွန်းပဲခေါ်ခေါ်ပြောပါမယ်မောင်ရင်ဒဲဒဲမဲပဲဇွဲနေပဲနှစ်ယောက်တည်းနေခြင်းနဲ့လို့မဖြစ်ပေဘူးလားလေဘကဆွေမျိုးမယားဘကဆွေမျိုးနှစ်ခုထဲမှာမလဲမချောင်းသာကြောက်ရောက်သွားပြီဒုက္ခမှာခမည်းတော်လင်မြောင်းကြည့်ရမှာကသူ့ဘက်ကိုဘက်မခွဲခြားရဘူးသူမိပါလဲကိုမိပါသူ့ဆွေမျိုးလဲကိုဆွေမျိုးသူ့မိတ်ဆွေလဲကိုမိတ်ဆွေလို့ညီလူညီမျှသဘောထားရတယ်သူ့ဘက်ကိုမိမိကချစ်ခင်လေးစားခြင်းသည်မိမိဘက်ကိုသူ့အားချစ်ခင်လေးစားခြင်းနဲ့အတူတူပဲဖြစ်နိုဘီလင်မယားဆက်ဆံမှုလင်ကမယားကိုနိုင်တယ်မယားကလင်ကိုနိုင်တယ်ဆိုတဲ့ကိစ္စဒါဟာနှစ်ယောက်စလုံးအတွက်မကောင်းဘူးသူ့ကိုသူကြောက်တယ်နိုင်တယ်ဆိုတာမရှိသင့်ဘူးတယောက်နဲ့တယောက်ချစ်ခင်ရိုသေလေးစားမှုပဲရှိသင့်တယ်ကြည်ပုတ်ရိုသေပုတ်ကြည့်ရိုသေဆိုလို့ဖြစ်ရမယ်အကယ်၍လင်းကမယားကိုအနိုင်ကျင့်လာပြီဆိုရင်အမျိုးသမီးပဲမိတ်ဆွေအမျိုးသမီးပဲဆွေမျိုးတွေကဒီကောင်မှကျွန်တော်အောင်ကြအောင်ကြခံလာတာခွေးမပဲဟုပြောလိမ့်မယ်ဒီတော့ဒီလူဟာခွေးမလင်းဖြစ်ခဲ့ရောသူဒီတိုင်းပဲမယားကလင်းကိုနိုင်လာပြီဆိုရင်ယောက်ျားဘက်ကဆွေမျိုးတွေကဒီကောင်ကတော့မယားကြောက်လာတာနွားပဲလို့ဆိုပြတယ်ဒီတော့မိမကနွားမယားဖြစ်ကြပြန်ရောဒါကြောင့်ကျင်းမင်းလျားတို့ဒီခွေးမလင်းလည်းမဖြစ်စေလို့နဲ့နှွားမလင်းလည်းမဖြစ်စေနဲ့အားလုံးပဲနားဆင်အားပေးကြတာကျေးဇူးတင်ပါတယ်ခင်ဗျာတို့ရဲ့ဖက်ချမှုကိုဒီမှာပဲခေတ္တခဏရန်နာခွင့်ပြုပါခင်ဗျာ